ပါလေကိုကချိန်ပြတဲ့ plastic တွေကိုကိုကကြောက်တယ် ကြောက်တာဗောခါမှအဲ့လိုမျိုးမတွေ့ဘူးလေ ဒီကမွေးလေးနဲ့ချစ်စရာလေးနော် ဒီနဲ့ကန်းဝေးရတယ်ခင်ဗျားတွေကပြောတယ်ချစ်မွေးလေးရဲ့ဆိုတော့ဖြေထားတာ ချစ်စရာလေးကွာ အဲ့လိုမျိုးတွေရမ်းမလုံးနဲ့လေသူများပြန်လိုက်မှာအိမ်ပြန်လိုက်မှာအခုချိန် စား ဒီ တယ်ကွာ ရီးစားရီးစားပဲအဲ့လိုမျိုးမရဘူးခင်ဗျာအခုချိန်ဒီ လက်လေးပဲ အခုချိန်ဒီရင်မတော့မတမ်းဘူးသေးဘူးမရဘူး no လက်ပဲနော်ပါပါနန်းတယ် ဟာရေးစားတယ် တောင်ဝင်ယူရမှာတော့အဲ့လိုမျိုးဆိုရင် တောင်းဝင်မှာပေါ့တောင်းဝင်မှာ တကယ်တောင်ဝင်ယူမှာနော် ချစ်သူတွေပဲဖြစ်နေပြီနည်းနည်းလေးနန်းတယ် ဒါပေမဲ့ယုံရတာမဟုတ်ဘူးကလေးလေးတွေကဆယောတက်လေးဆိုတော့စိတ်ကစားပြီးတော့ထားဝိုင်းရယ်ကိုကြီးကခန်းအောင်မှာ 哎呦我的妈！ အဲ့လိုရမ်းမလုံးနဲ့ဟိုကလူတွေရှိတယ်လို့ လာပါရှက်မနေပါနဲ့ ဒီပြေလို့ဟိုလူတွေရှိတယ်လို့ မကြည့်စေပေါ့သမီးစားချင်းတွေ့တာ ခါမှအဲ့လိုမျိုးမချင်းလို့ဘူး လက် လေ လေးပြတိုင်း လက်ပဲနော် တက်တယ် တခါမှအဲ့လိုမျိုးမချင်းလို့ဘူးလေရှက်တယ်ရမ်းမှာတမျိုးကြီးပဲဖုထုနဲ့ရင်းနေပုံနေတယ်လို့ပဲ ချစ်စရာလေးခံမလို့ အဲ့လိုမျိုးရမ်းမလုံးနဲ့လေ အေးရမလို့ပါဘူးနည်းနည်းပဲကတ် ကိုကြီးအတူတူရှိဘူးတခါမှအဲ့လို ဒီကြောင့်ရှိရတဲ့ကြောင့်ရှိအောင်တင်မယ်ပဲ ကြောက်စရာကြီး ချစ်စရာလေး အိမ်ပြန်တော့မယ်မ အာ င်း ပြန်มาเนี่ยအာမတွေ့တာလေးဘာကိုပြန် အဲ့လိုမျိုးအရန်ရနေဖန်မသူကကြည့်နေရှက်စ ပြ ရာ ာ ကြီး ကြည့်စေပေါ့သမီးစားချင်းတွေ့တာဘာကိုရှက်စရာရှိ တကယ်တော့ဘာမလုပ်ဘူးနော် ဘာကိုခံမွေးလေးနဲ့ချစ်စရာ ချစ်စရာကောင်းမှကြည့်အားကြောင့်မဒီနေ့ချင်းကြီးယူယူကြီးလုံနေတာဘူးမှမချစ်ဘူး ရွရွဆဲစားလိုက်တော့ အဲ့လိုမလုံးတော့ဘူးလေ ရောက်ခန်းခေါ်သွားတော့ ကြောက်တယ် ခန်းခေါ်သွား